ရဂုဏိတေနယေရှိတိနာမြို့နယ်အမှန်၁၅ရပ်ရပ်မှဒီနယ်မှာဒီဤတော်တော်နဲ့ကိုယ်ကိုမှတ်တာ။တရားစင်လူဝန်တဲ့ပြောင်းပေါ်ရေးဘိုးဘိမတနာဓမ္မရေးကအဖို့ပေါ်မှာဒီရောက်နေစပြီ။ဒီဇောအေဘိုးဘိမတနာဓမ္မအကြောင်းနဲ့ဒီဒီဦးစီးပါတာမှာရပ်ဆရာတော်ဘုရားပြတော်မူတော်ဗရဏာပြညောမှာပါမရှင်ဉာဏ်ရဲ့ဘဝနာထံလူငယ်တော်တွေကဘဝနာထံပြည့်စုံတော်မူဘဝရှိပြောင်းကျောင်းတိုင်းတော်ကိုခဲ့တဲ့ဒီအချိန်မှကျောင်းပြုပြီးတော့လက်ရှိကျောင်းတိုင်းတော်ကိုတော့ဗရဏာပေါမနာမရှိသာနာပြဇာဓမ္မစရိယမရှင်ဉာဏ်ရဲ့တကွာဒီလူစားချက်ဆရာတော်လေးရဲ့တကွာအလုံးလုံးပြည့်စုံခြင်းကြောင့်တည်းဖြစ်ဘောဂံလူကြီးမြညာအကျိုးတော်တော်လူကြီးမြညာဝိယဝိသာသောမူသောရှင်များနောက်ဝိနေဘောဓိဘောဓာနာမေကမေရောမေရောများစုသောစုပေါင်းပြီးတော့တုံးမြအတိုင်းတိုင်းကျင်းပတ်တော်အမြတ်ဆုံးတရားတော်ကိုပြောပြပါရယ်ဆရာတော်ပြရယုံမင်းမယောပဲဘောနာတန်တန်တော်မူတဲ့ဘောရှိကြောင့်ကြောင့်တန်တော်မူသောဆရာတော်ပြရယုံယေရှုကြီးမှန်ပြီးတော့လုံးရဲ့အလူတော်ကြီးဖြစ်ပါရယ်သောတမနာအနုတမနာသီနာဒီတရားတော်ကိုဘုံဘုံကျေကျေပြုပေါ်ကြတဲ့တော်တရားဒေသနာတော်ကပြိကံအောင်တဲ့သုတ္တလပြိကံသုတ္တပြိကံပါဠိတော်ဆိုပါတယ်ကာမသုတ္တတဲ့အခြားသောသောပါဠိပါဠိတွေကိုတွဲဆက်ပြီးတော့ပေါ်ကြတော်တရားဒေသနာတော်ကဘယ်ပြေးမလဲဒီချစ်စေမေတရားတော်များပဲပါရတော့အဲဒီနိုင်ငံကဒီချိုးပဲတို့ကြောင့်အဲဒီနိုင်ငံကဒီချိုးပဲဒီလိုနိုင်ငံသားသားနော်ဒီလေတရားတော်ရဲ့အတိုင်းလေးကြားပါကြည့်ဒီလိုယုံကြည်နေတဲ့မြန်မာပြည်မှာမြန်မာပြည်ဟောပါဗျာခန္ဓာငါးပါးပါဗျာသစ္စာ၄ပါးပါဗျာဆိုတဲ့အတိုင်းဒီဘုံဘုံဇမားရဲ့ယောဂရဲ့ဂျာဘုံဘုံကြောက်ွက်ခဲ့တာဇာမေဒီဉာဏ်ဉာဏ်ကြီးတော့ထုတ်လာတဲ့ဉာဏ်ဓမ္မဟိုကိုရှိတော်ကြီးတော့ဉာဏ်သက်ကိုမှပြီးတာဒီပေါ့ဘုရားဘယ်နေပေါ်မှာပြီးတာဒီဘယ်ရလားဘယ်နေပေါ်မှာပြီးတာဘုရားတရားကောင်းနေနော်ဒီဆရာတို့ပြည်ကြီးရဲ့ဉာဏ်ကိုယ်ဆိုတဲ့ဘက်ကစိတ်ရတော့မကောင်းရဘူးဘုရားနဲ့တရားလေးကိုပဲပြင်းနေတယ်ဒီချိုးရပါတယ်။အဲဒီနေ့လည်းပြန်ပါပြေလို့ညာတယ်ဒီချိုးတဲ့ကိုရအောင်နော်။ဒါကြောင့်မလို့ဒီမနေ့ဒီချိုးတဲ့ဆိုတဲ့တရားလေးကတော့ဉာဏ်ကြီးကိုမနာလို့ဒီဘုံတို့အနန္တောနဲ့ကောင်းပါလို့ရှိခွင့်ကြရအောင်။ဘုံမှာရှိရမည်လို့ဆိုတဲ့တရားနာပရိသတ်ကနောက်ပါနေပြီးတော့လိုက်ဆက်ပြီးပါဘုဒ္ဓသာyou、yeah.
အဲ့တော့ဒါရောက်နေတော့မင်းဒီမှာလည်းနေခဲ့တော့
ငါရှိရတဲ့အတွက်စက်ရရစက်ရရစီတော်လို့မယ်ဥပမာရှင်းနိုင်ရထုံးနေတယ်စက်ရရစက်ရစီတော်မယ်စက်ရရစက်ရစီတော်မယ်ဒီတော့ကလည်းအင်းစီးကပေါင်းလာတယ်သမာမပြရဆိုအကုန်ဆင့်ချောက်တော့ပြောရှင်းလာတဲ့စက်ကလည်းစက်ကတော့မှဘောလုံးဝင်လိုက်ကြတော့ကွာငါတရားဟုတ်မဲ့ပုံကြီးတော့ပုံမှန်ကမှရှေ့တူးလို့မရဘူးဒါမျိုးကတော့စက်ပြီးတော့လည်းငေါ့လိုက်ကြတယ်ကွာဆိုတော့စက်ကတော့အိုးဒီမှာပြန်ရတယ်ပဲမျိုးဝဆန်တော့ပြရတယ်ပြောအမှုအားလည်းဆိုင်တော့ယူလို့စီမှာလားရှယ်စီမှာလားဒီလိုမျိုးမျိုးဆိုင်ကရှယ်လာစီဆိုင်ကပေါ်ပြန်တော့ဂျိုးများတဲ့လိုလားညနေရက်ဖြစ်နေတာညနေရက်ဖြစ်ဆိုင်ကပေါ်မှာအရင်ကတိုင်းမှလားဗာလင်တန်းလုံးမလဲကဲမင်းအားလည်းရှယ်ပဲလို့ယူလို့ပြောတော့ရှင်းကြတယ်ပါမမဘယ်လားတဲ့ရှေ့ဆိုရှေ့ရှေ့တရားပဲအတက်ပြီပါရဲ့ကိုယ်ရှင်ပြမစင်းအောင်လုပ်တရားလဲပြီးတော့မနိုင်နိုင်အပြင်းနည်းမှာရိုးရိုးဆိုတော့အတက်ပြီပုံစံမှာအော်လေပုံစံမှာလာနေရိုးပြီဟမ်ကိုယ်ကလည်းဟောရပါငါလည်းလာနေရိုးနေဟုတ်တယ်ငါရှေ့ပဲစီးမယ်ကိုယ်စိုက်ကတော့ရိုးရိုးလေးရှေ့နေတယ်ဒီစိုက်ကတော့ short တော့မရဘူးလားအဲ့ဒုတိယဝေဒဖြစ်နေတော့စိုက်ကားလုံးလုံးတို့ရိုးရိုးလေးရှည်နေဖြစ်နေတဲ့ဒီမှာဒုတိယနောက်ကြတဲ့ဘုံမှာကြိုက်ဖို့ဆိုပြီးတော့အဲ့ဒါကဘုံရိုးရိုးလေးရှည်နေရောရိုးရိုးဘောပြမှာရှည်ဘောပြမှာဟုတ်ပြီဒီနေ့လည်းဖြစ်ဆုံးပါပါခင်ဗျာကာမတုဆိုင်တဲ့တို့ကောကာမတုဆိုင်တဲ့ဘယင်ကာမတုဝိပရှိတယ်ဘုရားပါဗျာ
ရှိတယ်ဘုရားတရားဘုရားဘုရားပဲအဲ့ဆိုရင်မရှိတဲ့ဘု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 သမီးအောင်မီမုံနဲ့တူသမီးအောင်မီမုံနဲ့တူဘယ်လိုဖြစ်လဲသမီးအောင်မီမုံအခုယောဂီတွေဖြစ်နေကုမအချက်နဲ့အောင်နဲ့ညံ့ပြီးတော့ညီညီချက်တာလည်းဘုံရည်ပြည့်အထက်ကလည်းညီနဲ့အောက်ကလည်းညီနဲ့ပါခင်ဗျာဘာမှမဟုတ်ဘူးသမီးအမိမပါဘုရား။ဆလမကင်းရဲ့လူရလား။မမပါဘုရား။လူဆလမကင်းကြီးပေါ့။လူအထက်မြောင်မြောင်ကြီးနော်။မမ။အဲ့ဒါလေးဘုန်းကြီးရဲ့တွေ့ပါမယ်။လူစင်စက်ကဘုန်းကြီးရှက်ပါ။ကျွန်တော်ကလည်းရှိတယ်ကိုယ်ရဲ့ဆို။မမပါဘုရား။ရှိတယ်ကိုယ်ရဲ့ဆို။မမပါဘုရား။ဟုတ်ရလား။အဲ့တော့ဆိုလိုက်ပါမရှိတဲ့နော်လေတောက်တာရဲ့ဘူး။ရှိတယ်တော့လေတောက်တာရဲ့ဘူး။ရှိတယ်တော့လေအများရှင်းပြရကြပါမယ်
မန္တကောဘုလူစီပြီပြီပဒမီစေယံမောတေဝအာယုကောဘုလူပတ်သဖြင့်အရှုနံပြည်တော်ဖြစ်၍ဒီဟောပေသည်ပါရိယေစေဝတဘဝရုံကမကြောက်ရဟုထောက်ပါလံဘောလံသာရေကတို့ကလည်းအဘဂံယေဘုတော်သောမန္တလောဖြင့်လမ်းပေါ်ဖို့ရန်ခိမ့်ရသောပေရောတိပရိသေရောသံဃိမံပဲအနေရောတော့ယံဆွေပေါင်းပြီးကလည်းပဲဘုရားရောက်တိုင်းပဲဆုံးစည်းတဲ့အဘုံကြီးများ၍ပြည်တော်ပါပေရောတိတဏှာနေတော့အမြဲမမွာမကွဲကွာသည်တဏှာမိပေါ်ချီရောကလည်းဘုမာယာကိုသာနာကံသူသာဆန္ဒရဲ့ငတံပြင်းစည်းအချင်းကြီးအောင်စင်ဒီမာယာညံပြလာပါပေရောတိကိုယ်နဲ့တို့ဝင်ပဲလွယ်ပဲရုပ်ပဲလူပြုံးသည်ဒုက္ခံသစ္စာမမမတောင်းချမ်းသာတော်ဝဲအတေရခြင်းရံွယ်ရှိလေပါလေခေမပိတ္တနဲ့ရေရမသည်မိဒံအောင်ခံပြုတော်နံ့တို့ဣတိမဂ္ဂင်ရှိဖို့ခြင်းတဲ့တို့နဲ့ပျော်ပျော်ကြည်တည်တွင်အောင်စည်းနေလိုက်ပါနိုင်တော်မူသည်ဟူ၍ဣတိဣတိသောတရဏံတို့ဆရာဘုရားမြတ်စွာဘုရားအဟုဘဗန္ဒီကောင်းဆောင်မပေမိတ်ချံရောမူခဲ့ပါပေတော့တည်းမရပါဘူးပါဘုရားအဲ့ဒီကျက်ပစ္စည်းတွေကိုသူကစိန်တဲ့ရှင်တဲ့ဝေလို့တဲ့
စီတို့တော်တဲ့တက်ကောင်းတဲ့ခြင်းနဲ့အယူမှန်ပါဘာချို့ရအောင်လို့တည်ကြည့်ပေးသူနေရာရောက်တော့အဲ့ဒီအကြီးကိုဖြီးပြီးတော့ယူလိုက်တဲ့အခါကျတော့ဘယ်ရက်ရစားနေရလဲဝစ်စရာလဲပြည့်စုံပေါင်းရရလားမရပါဘူးခင်ဗျာရရတယ်အဟုတ်တို့ဒီဝစ်စရာတွေရတယ်အဲ့ဒီလိုဖြီးစုံအနှံ့စုံပလုံးစုံဖြစ်အဒီဆုံးရဲ့အဒီပေါ်ရဲ့အတော်ရဲ့အဟုတ်ရဲ့ဘယ်ရဲ့လဲတိတ်ကြီးနဲ့မှထက်တာဆိုတော့စားရရလဲယူလို့မရဘူးဝစ်ရလဲမရဘူးဆင်းတယ်ဘူးဒါပေမဲ့အဲ့ဒီတိတ်ကြီးကိုသူကတော့အဟုတ်ကြီးချင်ပြီးတော့ချုပ်ကြိုက်တော့ကြာခိုင်းတာပါဘုရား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 ဘုမလို့လည်းအဲ့လိုပဲငါလည်းအာရုံကောင်းဖို့ဆိုတဲ့တိတ်ကြီးကိုတဲ့တိတ်ကြီးရဲ့ချက်နေတာတော့မင်းတဲ့ခန္ဓာကိုယ်ကြီးလာဘောဘောတော့မလေးတဲ့ဘဝစာမတဲ့ရဲ့မှာမလေးတဲ့ယူပါရုံစင်းနေချက်တာနာရုံနဲ့ချက်ကန္နာရုံနဲ့နေချက်သာသတိနဲ့ပြည့်စည်တဲ့မချက်ကချက်လားဖြစ်ပါရဲ့ခင်ဗျာဘာလို့လဲတနည်းနည်းရလို့ပြီးအောင်လဲအဲ့ဒီအတို့ကြီးဖြစ်လိုက်တော့အပေါင်းတို့ကြီးလည်းဖြစ်လေကြီးလိုက်တော့တမန်တော်အတွက်ပေါင်းကိုစီရအမှားပါဘူးခင်ဗျာဒါငါသာလေးအမင်းတော်လိုက်ခဲ့ရတာရပါဘူးခင်ဗျာဒါလည်းအမင်းတော်လိုက်ခဲ့ရတာအာရာရဲ့ဆွေးမွေးတဲ့တော်တော်များများနောက်ပေါက်လိုက်တဲ့ရပါဘူး။ရပါဘူး။ခုနကယူမိတဲ့ခက်ဆင်စင်လားတော်တော်စင်တယ်လား။တော်တော်စင်ပါဗျာ။တော်တော်စင်ရအောင်။မှန်ပါဗျာ။တော်တော်စင်ရဘယ်သူရင်တို့ပြီးတော့ရပါဗျာ။မိမတော်ဘာသာကိုပြုစုတယ်နော်။ဘာသာတော်။ဩမတ်ကောဘုရင်တော်ဘုရင်တော်ပြုပြီးနေတဲ့ဇာတိတွေဘုရင်တော်ဘုရင်ယံဘောဘောရေတိတိတာရေပဇလေတိဖြစ်တဲ့ဒီဒီရတဲ့ဘာတို့ကြောင့်ဘုလို့ဇလုံးဘုလို့ဇင်လို့ခေါ်တယ်ထို့နောက်ကိလေသာတွေကြောင့်များသောဖြစ်တတ်တဲ့မဟုတ်တာတွေကိုထုတ်သိမ်းခါတတ်တဲ့တရားတော်ဗေဒရဲ့ဘုလို့ဇင်မကောင်းတဲ့အလို့မကောင်းတဲ့အကြောင်းမကောင်းတဲ့အပြည့်တွေကိုတွေးလိုက်တာဘုလို့ဇင်နောက်မဟုတ်တဲ့ကောင်းကောင်းရတဲ့အချိန်ကုန်ပြီးတော့ဒီနဲ့ပဲဗေဒရဲ့ဘုလို့ဇင်ဘုမတ်တော်အရှုပမာဘုရားရှင်ပဲလေဘာနဲ့တွေ့လဲဒီနေ့ပါပါဘုရားတွေ့လဲလက်ခံတာဘုရားဟောတဲ့ပါလက်ခံတာပါပါဘုရားမင်းတို့ကလို့လေဒီနေ့ဘုရားနော်ဘုရားတိုင်းလည်းပြေလို့မိုးဝဲမိုးဝဲမိုးဝဲငယ်လိုက်ပါလေဘုရားဝင်တော့လူရဲ့လူရဲ့ရဲ့ကျော်ရည်ရကျော်ရည်ဒီတော့ဘုရားဘာလဲစားတာအမေရေစရာရှိနေတယ်။မကောဘုံနဲ့အညာအမေတောင်းမဲလို့လေတောင်းအောင်လေ။အဲဒီနေ့ကဘုန်းကြီးဘုံကပေါင်းလိုက်တော့ရှမ်းတဲ့တောင်းမင်းနဲ့ပေါင်းတယ်။အဲ့ဒီတိုင်းမှာလေဝေဥကြံကြီးကန်းကြီးခံတယ်။ဘုန်းကြီးဘုရားမွေးအလားနော်။ဘုန်းဘောကြီးရမှာတော့မင်းနဲ့ဒီကြလေဟောကံကချွေးရတဲ့သဘေစီတော့အဲ့ဒါကဘုမန္တတေကိုဂျူရီတီရာမင်းအင်းတန်တာပြည်လာလို့လည်းဖြူပြောင်းရှိတယ်။အဲ့တော့ဒီဘုံသားကြီးကိုဖြစ်ခုတော့လာလေညီလေးဘုံတော့ဒါတော့ဘုံရဲ့သားကြီးတွေဘုံတို့ရဲ့ဘုံတော်နာရဲ့ဆရာတော်ပြောင်းလာတယ်ဒီကနေ့ကကိုလာပိုင်းမှာဒီလိုပဲဘုရားချက်သွားသွားတယ်။သူကတော့ဘုံဝေးသားကဝေးသားလားဘုံရဲ့အပြည့်ဘုံကြီးသူတို့ရဲ့ဖြစ်တယ်ဘုံမှာအဲ့ဒါအဖေဘုန်းကြီးနဲ့ဘုန်းကြီးညီလေးတွေပေါ့ညီလေးတွေကအော်တင်းလို့ဘုံရောက်တော့အဲ့တော့ဘုန်းကြီးလေးဆိုတော့ညီလေးတို့တော့အားလည်းကနာလေးညီညီညီလေးလို့ပြန်လာတော့တော်တော်လေးရှိဖို့ညီလေးနဲ့ဟာတယ်ဘာလဲအဲ့လိုဆိုင်ပေါ့ပေါ့တော့လို့လည်းလာတော့ညီကိုလည်းအောင်ပြန်လာတော့ဘာမေးရလဲညီမရှိမှအမက်ပြောင်းသွားမယ်နဲ့ဘုန်းကြီးတော့ဘုရားပြန်လာတယ်ဘာလို့ဘုရားတရားပြုတဲ့ဘုရားတိမ်မော်မတွေ့တဲ့ဒီမားဒီမားတဲ့ဘုရားပြောက်တယ်အကောင်းလေးလို့လည်းငယ်ငယ်မှအရင်အားကြီးကြတဲ့ဘုံဝင်ရဲ့ဒီလိုညာပါလေစိတ်ကတော့အဆိုးပါအများကြီးများလာတာလည်းအတားနဲ့အားငယ်တော့ဘယ်လိုမငယ်တော့ဘုရားပြောဘာဖြစ်လို့လဲဆိုမင်းမဲ့တဲ့ကြီးကိုပဲရှင်နေပြီတဲ့
တာပေါ့လိုက်တာမင်းတည်းတည်းရမင်းတည်းတည်းချစ်တဲ့လေဆိုမှလည်းဘုရားဒီနေ့ကောင်းဖို့ရဲပါလိမ့်မယ်ဘုရားဆိုတော့ကောင်းဖို့ရဲတာတော့ပါ냐ဘုရားဘွဲ့တာလည်းဘုရားပါစာဒီနေ့တော်လေးလာပါတော့ဘုရားကောင်းမှာဘုရားဆိုတဲ့ဘုရားပါမှာတော့ဘုရားကြီးရဲ့မောင်ခွန်းကဘုရားပါတကယ်ကြီးလည်းတော့စာဒီနေ့မှာပြောရဲရောတကယ်ကြီးလည်းပါเสียละมาไล่ไปแล้วสมมุติเสียละมาอวยเลยอ่ะคุณน่ะไปตัวว่าคุณน่ะมาสาธารณะเลยไปแล้วนะเกิดอ่ะมาคุณน่ะไปแล้วไม่ต้องเอาออกตู้ป่วยเลยนะตู้ป่วยนี่มันก็เลยจะมาปั่วจะลาปั่วจริงๆอย่างที่เจ้าได้ตะเกเจนี่อ่ะสะไล่ไปแล้วลาบะลาบะลาโหโอ้สะไล่ไปไอ้คุณน่ะมันก็เลยมาบ้านผมเนี่ยชูบาลานาเกดาตัวนี้ว่าชูเลยคือไม่เหมือนกันเว้ยเลยอ่ะพอเอาลงมาบ่เลยไม่รู้อย่างกูรออยู่บ่กูรอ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 
ောင်းမြေလို့လည်းအောင်းမြေဘုရားလည်းအောင်းတောင်းမြေတယ်ညနာကတူနေအဲ့လိုကြတော့ဘုမုံတော်ဟုတ်တယ်အသက်တွေကြီးလာတဲ့အခါကျတော့ဦးနာမေနာလည်းပဲကြောင်းကြောင်းနိုင်ဖြစ်ဘုမုံကလည်းကြောင်းနိုင်ဖြစ်တော့ယောမအတရားဝိရိယခြင်းပါတရားဝိရိယခြင်းပါတဲ့အခါကျတော့အခုလိုမျိုးကိုအကူလေးပါရည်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 နေနေရကြောင်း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 ဘုရားပြန်နေတယ်ဘုရားဆိုတော့ဆရာတော်ကတော့ဘာလို့ဘာလို့ဘာလို့ရှိရစရာတော့ဇေဝါရှိစရာတော့ဆရာတော့ရောင်ရတာပါကြည့်ပါလေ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 ဟိုလေကြည့်ပါနောင်မီတက်တကယ်ကြီးနာမည်ရပါလေယနေ့ညမှာညမှာနေနေကြောင်ကြောင်ကြောင်ဘောရပြင်းစရာတော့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 ဦးနာဒေဒီဒေဒီကျူရပါဗျာ။ဘ
ဖြည့်ဖောက်မောင်းနေကြတယ်နော်ပြည်တယ်ဘာမှပါဗျာတရားတံဝင်ကြမှာအပေရရုံးနေဘာမှပါဗျာတရားတံဝင်ရှင်မာရရေတော့လွတ်မြောက်လို့ဤတရားတံဝင်ပါကြမှာဒီအပေတံတရားကြီးကလွတ်မှာရှိရကြည့်တော့လေအယူကြီးနောက်ကလူတွေကြည့်တော့လေအယူရပါဗျာဘယ်သူမှဘယ်သူမှဘယ်သူအောင်လို့မရပါဘူးဗျာဘောဘောလာမမပါဘုရားဒီနေ့ယူနေတာကနာယူမရတဲ့အတိုးတရားဒီဘုံညိုဒီဘုံဖနဆုံးဖွဲဆုံးအဝိဆုံးတွေကိုအဟုတ်မှန်ဘုံတို့လည်းငါညာအာရုံကောင်းမလို့အဆုံးတွေကိုအဟုတ်မှန်ပြီးတော့ဘုံတို့ထုတ်ပါဗျာဒါမရှိနဲ့ငါသားမရှိနဲ့မရောငါသမီးမရှိနဲ့မရောဘယ်ရဲ့ရဲ့ကောင်းကောင်းအာရုံအဆုံးတွေကိုအဟုတ်မှန်ပြီးတော့မလေးဦးလားမေလားမိပါရဲ့ဗျာဘာရဲ့စေတော့တော်မယောဂံတစ္ဆောလာလို့သောမလံပွားလံစွာရေကယောဂလေအဘဂောယခုတောရှောင်းမန္တလောဖြင့်လံမောဟုယေနေပါလာပါရောတိပရိသေဝစီဝကလိမန္တေအန္တေမဘောယံသရပေါင်းေကလေဘုဘောရောက်တိုင်းလေဆုံးစည်းလည်းအဘုံကြီးညာနာပါပဲရောတိဘေဒီယောဘောယံဒီဝိုင်းနေရတယ်ဘာလို့လဲဆက်ရပြီးမာရဘောပါလေဒီဟောဘုမတ်နိုင်တာဒီရတာအစမပြေဘူးမတော်ဆက်ရဦးရောပါကြောင်းသာသွားနေမယ်မလို့လည်းယံတက်ဒီမှာပြိုင်တာပဲဘေဒီယောကြောင့်ရောဘေဒီယံဒီဝိုင်းနေဒီနာအစမပြေဘူးနာတော့ဘူးနာအဲ့ဒီလိုက်အစမပြေတယ်လို့မြင်နေလောကရန်တရားတွေကဘယ်နေရာကြောက်တော့ရှိပါလားခင်ဗျာလောကရန်ရဲ့တဘောမှန်ဘေဒီရဲ့တတိပတ်ချက်တရားတွေအတိမန်ရောက်လို့ရတယ်။ဟုတ်ရလား။ဆန္ဒပါဗျာ။အဲဒီတော့ရေတဲ့ကြောင့်ဘဝလာပေါ်ရတော့အရာတော့ဒီနေ့ပဒနာကုသတုပဲဆိုတဲ့လောကရတရားကြီးရှိမှလားရှိမှလား။ရှိပါပါဗျာ။ဘဝဒီကိုမင်းဘူးဆိုတဲ့ဒီကိုပုံကြလားလို့ပုံချာမှတ်တော့များတော့လေလို့မေလို့လာမြင်ဘူးရဲ့နော်။မြင်ပါပါဗျာ။ဘဝဆိုတာမင်းတွေလမ်းမင်းတွေကိုလည်းကတော့ဘူးနေတယ်နော်ဘဝဒီကိုမင်းကိုဆိုလဲမင်းကိုပုံပြလားလို့ပုံထားမှတ်တော့ညာတော့ဒီကကျွေးပေါ်ချုပ်တည်ဤလာလေပြေးဝဲကြီးလေးနေငယ်ထိုနေမဲ့လူတော်လည်းတော့အမြင့်ချမ်းတာမရှိတော့ရှင်အာနာရကုပြုစည်းစည်းဘုံကိုသိတယ်ရှင်ဒီဘောမုံဖြစ်ကြုံတက်စွာရမတာမီခေါင်းဆောင်မြေပြေခေဘုံတယ်လို့ဘုံပြန်ရှူတယ်တော့ရန်ကိုထုံးစံတရားဖြစ်စပါကပိုင်ချလူပါမြေတဲ့စွာမာမာယုမမာနာအဖြစ်တရားတွေမှမနေရဘူးတဲ့တရားတွေတော့လက်တော်ချုပ်ပြီးတော့မနေနဲ့ခေါင်းဆောင်မြေပြေဘုံတယ်ဘုံပြန်ရှူတယ်တော့ရန်မြင့်ကြီးတကားမြင့်ကြီးတယ်ဘယ်တော့မှမမြင်ဘူးဘယ်တော့မှမမြင်ဘူးဒီလိုဆိုရင်ဘုံမင်းဘယ်တော့မှမမြင်တဲ့လူမထင်တဲ့ဘယ်တော့မှမမြင်တဲ့လူမထင်တဲ့ခေါ်ဆောင်တဲ့ကေဘုံရဲ့လို့ဘုံပြေရှိတဲ့လောကရဲ့ဘုံထုံးစံတရားကြီးရှိပါကပိုင်ခြားလူမှမမြင်တဲ့သွားဆင်းရဲတာတွေကိုမြင်ပြီးချမ်းသာတာတွေလည်းမမြင်ပါဘူးခင်ဗျာသူပြီးရင်ပြတ်ပါတယ်ခင်ဗျာသာန္တရေရနာကျက်ကျက်ရပါဘုရားဣဇမောဒေနာဥပ္ပါဒောပယတာတမိနောဥပ္ပစ္စေယောမီဟုဇံတိတိနံဥပ္ပါဒောဘုဘောဒေနေကာရဏလုဏနမတိကာရောယောရိဟာအနိစ္စံယေရှိရလေကိုဥပ္ပါဒောဖြစ်တော်ဗျာဝေယတရတိနေကြပါလေကုန်၏ဩဘေဇေယောဖြစ်ပေါ်ပြီးရေနေဥဇတိဆိုလဲဆိုရင်ပြေရပါလိမ့်ကုန်၏ဒေတံသူဖြစ်တာမယံတေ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 မူယာယုံနဲ့တပါတိပါရတရားတို့ဤဥပပမောဆုံးရင်ယမန္တရိမတိသူခောဣဉ္ဇံအမံဒီကံအစစ်ဖြစ်ပြီးတော်၏ဒီရေရောတရဝရံတို့
မနတ်ဘုရားသင်္ခါရတရားသင်္ခါရတရားပါဗျာသင်္ခါရတရားရဲ့ဘုမပြည့်တဲ့ဘုဆန်နိုင်ပြီလို့ရရလားမရပါဘူးဗျာဘာလို့လို့ဆိုလိုက်ပါမင်းညင်ညင်မန်ဒီညင်ညင်မန်ဒီဘယ်နည်းသာသာတရားကြီးဘယ်နည်းသာသာတရားကြီးဖြစ်နေတော်လည်းပြည့်ရပြီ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 ဒီကနေ့ကတော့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 
ဘူးဒီကတော့တော်တော်များများပဲတက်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 မှာအားမလိုပါဘူးလားအနော်လေးလည်းရောဘူးဒီစီရောအဲ့ဒီကောင်လေးလည်းပြောဘူးဘယ်ဘယ်ဘုံဝဲတော့ဘယ်လိုလဲတက်တက်တက်တော့ပါလားမယုံနေတဲ့တက်တက်ဆိုလို့ဒီမလေးရဲ့ကြောက်ရတာကမနိုင်လားဘူးဘူးရဲ့ဘူးကြီးလေးရဲ့တက်တက်ပြောတာမဟုတ်ဘူးဘူးကြီးကြီးကဘာကတည်းကမယုံနေတက်တက်ရှိတော့ပါဘူးဘူးချိုးဘူးဘယ်တတူးလို့Oh.
ဒီလေးကိုပေါ့တဲ့ဒီကိုပို့ပြီးတော့ပို့ကြီးအကျိုးလေးရအကိုကြီးဆိုပေမဲ့ဒ
ဒီဘောဟုတ်တော့ဆက်ကတိုင်းဒီနေ့ပိုင်းတော့ကြည့်ရမှာအခုမမမလေးကဒီလေးကိုပို့ပေါ်ပို့ပြီးတော့တော်ကြီးတဲ့သွားဒီလေးရေဘဲကွေးဆိုရင်ဒီလေးအကန့်ဆိုတော့ကိုကြီးကကွေးခိုင်းနေတယ်ကွေးရဟုတ်လားဒီလေးညာဘက်ကွေးဆိုရင်တရေတဲ့မောင်ယူပါလေးကဘဲကွေးရတယ်ညာဘက်ကွေးရဒီလေးရေကက်တဲ့ဘောဆိုရင်ကက်တဲ့ဘောပါမှာမောင်ယူပါလေးကတဲ့ဘောမောင်နာမကသူ့ဘောကိုပေါ်ပါလားဆိုတော့သူကဘာဖြစ်လဲတော့ကာရရပါဘူးလေမောင်နာမကသူ့အချိုးလေးကိုပြန်ရအောင်ဘာလို့ဒီလိုကြီးနေနေတာလဲမောင်နာမရတော့ဘာလို့မသွားရောကျိုးနေတယ်ဗျာအကျိုးနဲ့အကန့်လေးပါပါဗျာဒီနေ့ဘယ်နဲ့ဘယ်လိုကျိုးနေတာပါဗျာယူပါကအကျိုးပါကအကျိုးမောင်နာမလေးကအကန့်ပါဗျာဟမ်ယူပါလေးကအကန့်ဝိနေဝိနေဆိုတာအဲ့ဒါကိုချက်ချက်ယူပါတယ်နော်အကဲနာမနာသွားပါဗျာအင်းဟုတ်ပြီအဲ့တော့မောင်နာမလေးကသူ့ဘာလို့ပါဆိုတော့မသွားနိုင်ဘူးဘာဖြစ်နေရလို့သွားရပါဗျာဘယ်သူပေါ်တဲ့မာသူမပါပါဗျာယူပါပေါ်ပေါ်တဲ့နာမလေးကပြည့်တယ်အကျိုးလေးဆိုတော့ဒီကိုလေးရောက်ပါယူပါရေတောင်ဘက်သွားဆိုရင်တောင်ဘက်သွားတယ်ဘယ်ကွေ့ဆိုရင်ကွေ့တယ်ညာကွေ့ဆိုရင်ကွေ့တယ်တဲ့တဲ့သွားဆိုရင်သွားတယ်နာမလေးရပြောတဲ့ဒီလေးကိုယ်ကိုယ်နေရဖို့ဒီကိုယ်ကိုယ်လာရဖို့ရပြောစရာကောင်းတယ်ဒီလေးကမင်းကိုယ်လေးအခုမျက်လုံးလေးမြင်တိုက်ရှိနေတာပန်းကြီးရတယ်အခုကြီးကဘာဒီလေးကမိုးရမိုးရတော့လာဒီလေးနဲ့ဟာကိုယ်ပြောတော့တဲ့ကိုယ်လေးဒီလေးစိတ်ချမ်းသာပြီဟုတ်ပါလေလေမောင်ပါလေးရလည်းအခုကြီးပြောတော့တဲ့ကိုယ်ဒီလေးဝေးသွားလိုက်တော့ဒီလေးစက်တော့ဆက်သွားအော်ဒီလေးရရှိမှာပန်းဒီလေးလေမွန်ဒီလေးသားလေးရဲ့ကောင်းစရာလေးဦးမပေါ်ဖြိုးလေးဒီလေးရှိရောပါအေးစရာလေးစရာလေးရောပို့တဲ့ဒီလေးရောဒီတို့ကြီးဘလို့များကောင်းမှန်နေတဲ့ဝေစရာလေးလည်းပေါ်တယ်ပြေးစရာလေးလည်းပေါ်တယ်ပြောစရာလေးလည်းပေါ်တယ်အကလေးကုန်ပြီးပြီးပြီးအမုန်းလေးဆိုလေးအလွမ်းလေးအချွဲလေးနဲ့ဟုတ်ရလားအလုံးမလည်းမပြောစရာကောင်းတဲ့တော်ကြီးညီလေးရဒီလေးကိုမြင်လိုက်စေတဲ့လားအကိုကြီးပြောရတဲ့ညီလေးသဘောကျရဲ့ဆိုပြီးတော့ဗျေးတဲ့ညီကိုနေရဒီမဟာဘုရားကြီးရဲ့ဘုရားနေပြီတဲ့ဒါပေမဲ့သူတို့ပြောသလိုဘုရားဗျေးတဲ့ဟုတ်တယ်သူတို့ပြောသလိုပြောစရာလို့ရှင်းပါတယ်ညyou bought again and watching
လာလေမောင်ယူပါလေကဲနေတယ်ချင်းနေတာဟုတ်ရလားနာမကိုကိုချီကကျိုးအောင်ကိုမရအယူပေအကိုကြီးနာမကလည်းပဲတည့်တည့်ပုံမှန်တော့အောင်ကိုလို့ရရလားပြရပါဘုရားဖြစ်နေလေကျိုးတော်ဘုရားကျိုးလေကျိုးလေကျိုးလေဘုန်းဘုန်းကြီးအကဲဆိုပြီးတော့ကိုကြီးကိုညာပြည်တယ်အောင်ကိုလိုက်လိုက်ပေါ်မှာလို့လေအကိုကြီးရလေစိတ်ကအမှန်အဲ့လိုကိုအကိုကြီးပြောတဲ့အတိုင်းညီလေးရမသိဘူးလေညီလေးပဲကိုယ်ဆိုကိုယ်ညာကိုယ်ဆိုရှင်းတဲ့သွားဆိုသွားတယ်လေခါကြတော့တည်းရဲ့နာမလေးပြောတဲ့အတိုင်းတန်းနေရှိမဲ့တတိလေးစားတယ်စားရတယ်စားတယ်ဝယ်စရာတွေဝယ်လိုက်တော့ပြည်တယ်အစိတ်ရဲ့တင့်ကုန်ပြီ။ဘာရဲ့တင့်ကုန်ပြီ။စိတ်ရဲ့တင့်ကုန်ပါဗျာ။အစိတ်ရဲ့တင့်ပြီတော့မင်းမျိုးပြီတော့ပဲလေ။ချောင်းချရဲ့ပြို့ပါ။အန္တရာယ်တော့ရှိုးမြောင်ဖို့အန္တရာယ်လည်းပေါ်တယ်။မောင်ယူပါနဲ့မောင်နှမသွားတဲ့လမ်းကလေ။ရှိုးမြောင်ကလည်းပေါ်တယ်။အန္တရာယ်တော့ရှိုးမြောင်ဖို့မင်းလည်းရောကြခဲ့ပြီ။အစိတ်ပြီပြီတော့ပဲလေ။ချောင်းချရဲ့မကြဘူးလားကြပြီလား။အစိမ့်မဲအစိမ့်တွေတင်းပြီးတော့ဘယ်နဲ့ကြောင်ကြီးတွေကိုရှားသွားပြီးအထက်တက်ဖို့လွယ်လားလွယ်ပါဘူးဗျာကြောင်ကျဲကြဉာဏ်ထက်တယ်ရန်ဒီကံခဲရင်ဒီတဲ့ကြောင်ကျဲကြသွားပြီးဆိုရင်ထက်တက်ဖို့လွယ်ပါဘူးဗျာကြောင်ကျဲမှာဘာလို့ရှိလို့ကြားရခြင်းတွေလူတွေကိုလိုက်ပြီးတော့တုံးတဲ့ဘုံကြီးတွေပြအစိမ့်ကျတဲ့ယာယီတွေမျိုးမျိုးမရှိဘူးလားရှိပါရဲ့ဗျာအဲ့တော့ဦးချင်းတဲ့ယာယီရှိကိုဘုံဆိုပြုတ်ကြအဲ့တော့ဘယ်လိုလဲမောင်မောင်ကြီးရဲ့စိတ်ကလည်းအိမ်ရကြောင့်လေးမှန်ပြီးပို့ရတယ်ကြောက်ချင်းသီးသွားပြီးတော့ကိုယ်လည်းချင်းသီးရဲ့ဝဲတယ်နည်းနည်းတော့ဆိုလိုက်ကတည်းကညီအခုဘာလဲညီတော်ကညီလေးချင်းသီးတန်ကြောက်တာမဟုတ်အတို့ကြောင့်တို့အိမ်ရကြောင့်မင်းလေးတဲ့တော့နည်းနည်းကြီးရတော့ညီလေးချစ်စရာကြီးကွာကဲချင်းသီးနဲ့ကြောက်ဘာချင်းရတော့ချစ်စရာကြီးချင်းချော်နေတကယ်တော့တို့လေးပို့ပြီးတော့ညီလေးအမွေးရလည်းပဲရှိရှိလေးဒီလိုပို့လို့ပေါက်လိုက်လာဒီလေးလမ်းပေါ်ချီလမ်းပေါ်ချီဟိုအကန့်လေးရအကျိုးလေးခိုင်းရအောင်လုပ်နေရတာပုံမှန်နဲ့အယူအမှန်လေးခိုင်းခိုင်းလုပ်နေဘုဒ္ဓံနဲ့နောက်ကြမှာတည်းတည်းကိုယ်ရင်တန်ရင်နေပြီးတော့မခံနိုင်တဲ့အဆုံးကြတော့ရှင်မိတ်တွေကြားရတဲ့စိတ်ပေါက်ပါတဲ့အခါကျတော့ရှင်မိတ်နဲ့ကြားမှာခင်းလိုက်တဲ့အခါစောင်းမယ်လေလုံးလဲလို့ပေါ့ဒီအမွားမှုကြီးကိုလည်းထွက်ပြေးတာညီလေးကြီးအော်ငါတို့ကိစ္စမနဲ့ဒူရဲကွာမင်းမျိုးကြီးအပြူပြူကြီးကွာဘာသာကြီးရလဲအစွေးကြီးနဲ့ပြေးပြေးပြေးဆိုပြီးတော့ရေးလိုက်ရေးလည်းပြေးတယ်ပြေးတယ်ရေးလည်းပြေးပါဗျာရေးလည်းပြေးလိုက်တဲ့ခါတော့ဘယ်သူနဲ့တွေ့ကြလဲမိချာပါဗျာမင်းမျိုးကြီးနဲ့ပြောမိချုံကလက်ကြီးတက်တဲ့ကတော့ညီလေးကြီးမလွယ်ဘူးပြေးကုန်းပေါ်ပြန်တဲ့ကုန်းပေါ်ပြန်တဲ့ဘုံပေါ်လည်းရောက်ပေါ်ပြေးလိုက်တယ်ဘယ်သူနဲ့တွေ့ကြလဲရေးလည်းပြေးပါဗျာဘုရားနာလေးဘုရုံခံရတဲ့ယုတ်ကြီးရယုတ်ကြီးပါ
Mabre duwe yonan we me ma yo che ni le se gri ya nama. Yo ye. Nen ye. Nen ye. Yo ye. Du ma shi ya. Yo mi ti yo ma shi ba ri ya. Mo mu ba ne mo ma ma ne mo mu se ku mu ku ku bi o ni. O ye na. E ni mo mu ba ne mo ma ma o ko chu be ya mu yi na na. Ba ye le ye du ma mu yi na le. Ko chu be ya mu yi na. Ko chu be ya mu yi na le na. အဲ့တော့မောင်ကြီးမလေးနဲ့မောင်နှမလေးပဲရဲ့မောင်ကြီးတော်တော်လည်းပဲတော်ဆိုတာကတော်ရဲကိုသွားတယ်မောင်ကြီးပါနဲ့မောင်နှမဆိုတော့ဘုံတော်ဟိုဒီခန္ဓာကိုယ်ကြီးတော်ရဲကိုသွားတယ်ဆိုတာတခြားကိုပြောတော့ဘုဟုမြေကျွန်းရဲ့ကာမဂုဏ်တော်ကြီးကိုပြောတာဘုံပြောပြီးဒီလေကာမတော်ဆိုရတဲ့တော်ဘုဘောကာမတော်ကိုဆိုရတဲ့ဘယံငါများအာလုံးကာမဂုဏ်ကြီးတိုင်းမှာကြီးနေဆိုင်ကြလို့ဒုက္ခတွေရောက်တယ်လို့စစကြောမလေး65အစားကျတော့ပြုတ်ဟုတ်တယ်ဆ
ီရှင်တွေဘာလုပ်နေလဲကိုယ်နိုင်ငံကဇာရှင်တွေကိုဘာလုပ်နေလဲကိုယ်ဘာလုပ်မှာဆာဆာမာဇေမာဇေတို့60ကျော်မာဇေတို့ပြောလို့ကဘောလီချာပုတ်တန်နေတာပဲဒါညီမကညီပါဆန်းတယ်လို့ပြောမာဇေတို့တော့မရှိရဘူးညို့ဒါလေးအမှန်ငယ်ငယ်ကဘဝရတဲ့ပုံပေါ့ကွာmessage ကိုဝင်နေရတော့ပေါ်ရေးချအောင်အပြာလေးပြရဲကျားရှင်လေးဒီမှာလုပ်နေတာဟုတ်တယ်ကျားရှင်လေးဒီမှာလုပ်နေတာဟုတ်တယ်ကျားရှင်လေးဒီမှာပန်းပန်းနာနှခမ်းကြီးစိုးရံတဲ့ကိုဝယ်ဆွဲလာပါလို့နေတာတော့ဟုတ်တယ်ကျားရှင်လေးရှူနေတဲ့စက်တွေပဲအောင်လုပ်တာဟုတ်တယ်ကျားရှင်လေးကျားရှင်လေးဟုတ်တယ်ကျေးဇူးတင်ပါလို့ရတော့ဟုတ်တယ်ပါဘယ်မှာနေကိုမနာမှန်းစုံအောင်မတော်တော့ကိုရပေါင်းဆုံးတော့မတော်ဘူးဘာလို့မနေကိုခိုင်းနေလဲစုံအောင်ပြန်ကူခိုင်းနေလို့စုံစုံရတော့ဟုတ်ပါဘူးအခုရေတက်တယ်ဆိုชีวิตได้น้ําขึ้นได้มันเลยมีชีวิตเดี๋ยวได้ใช้จ้าเลยชีวิตอยู่บ้านเนี่ยครับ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 เลยได้อยู่ญาณได้ไปเพชรยุคเนี่ยครับเนี่ยครับจ้าชีวิตโคตรตัดเลยนะโอ้บาลงแม่เนี่ยนะครับครับครับเนี่ยส่วนนั้นจ้าชีวิตจ้าชีวิตโอ้ครับမြာမြာဘုံခါရေဘုံခါ
ေးတစ္ဆာလေးပါးကိုလည်းပုံထားတဲ့ဝိဇ္ဇာဟုတ်ရဲ့လားတစ္ဆာလေးပါးကိုပုံထားတာဘယ်သူဝိဇ္ဇာပါဘုရားဒီတော့ဘုရားအောင်ပုံထားတာဝိဇ္ဇာပါဒီဒီဒီမောရဲတိုက်ပြည့်တဲ့အင်းပုံထားတယ်လို့ဘုရားတို့ကလည်းတစ္ဆာလေးပါးမသိအောင်အဝိဇ္ဇာတွေကဘုရားအဝိဇ္ဇာကိုက်လို့သိရတဲ့ဘဝတွေကလည်းမနေဘူးဒီကြောင့်ကိုက်လို့သိရတယ်မလေးတိုင်းဘာကဲလို့သိရာဒီကြောင့်ကိုက်လို့သိရပါဗျာကျိုးကြရတယ်ဒီကြောင့်မှန်သေးတော့မလုပ်ဘူးထွက်ပြေးပြီးဒီကြောင့်မှန်သေးတော့ထွက်ပြေးပြီးရဲ့ကုန်းမုန်းပြည့်ရဲ့ဝေစိုးရဲ့ဝေစိုးရဲ့တရားကိုရမယ်ကြည့်တော့ဒီရဲ့ဒီတော့ဒီကြောင့်ကြောင့်ပြည့်ကြတော့ကြားနေချင်းတွေတော့ဝိုင်းပုံးပြီးဒီကြောင့်လည်းကြားနေဘုံမင်းဘုံတို့ရဲ့ဖြစ်စဉ်နေတော့မှန်ပါဗျာဘုရားရဲ့ဖြစ်စဉ်ဒီဘာသာမှာတော့ဘုံတို့ရုပ်နဲ့နေလို့ပြောတာမှန်ပါဗျာဘုံဆိုတာကောင်းဘုံပြောတာကြောက်ရကြတာတန်တရာကိုပြောတာကြားချင်းတွေဝိုင်းပုံနေတယ်ဆိုတော့ကိုနာသိကိုပြောတာဒီကြောင့်ဆိုတော့ဝိဇ္ဇာကိုပြောတာအခုကိုမောပြည်မြန်မွေဆိုးရဲ့တပံတွေ့ရမယ်ကဲဆိုလိုက်မွေဆိုးဆိုတာမွေဆိုးဆိုတာတနာပါတနာပါဒီမှာတည်ရမှာကိုနာတည်ရမှာမွေဆိုးဆိုတာအသမီးသားရဲ့လည်းဒီမှာလည်းပြောတော့ကြာ
唔講呢樣，講開呢樣講呢樣，咦咦咦，你想講？我哋就講冇辦法啦，咦咦，兩隻咩事？我都唔知，我跟埋就咩啦。我把老老公公呢個話裝多啲，我把裝多啲咧。哎呀，兩隻嘅就虧虧嘅。啊，唔就虧虧數大家嚟講。啊就虧虧就講好啲啲嘅。哎，到你咧，我買呢條咩咩刷咯。哎呀，都冇人鬧虧嘅。毛主办的毛大妈，我们未来的毛主席也是我，他现在毛主办的毛大妈了。
ဝိသုဘာမျိုးတွေရတယ်ဝိသုရပါဘုရားတွေရတယ်ဘဝတိုင်းဘဝတိုင်းဘာမျိုးတွေဝိသုရပါဘယ်ပြင်းလဲဝိသုရပါဘယ်ပြင်းလဲဘယ်မှာပြေတယ်ပါဘုရားဘုရားဆရာတော်ဘုရားကြီးပညာဝိသုရပါဘုရားပါကဲဘာဘာလို့ခံရဝိသုရပါဘုရားကိုဝိနေတယ်ဘာနဲ့တည်တယ်ဆိုတာတော့တန်တန်လေးတတ်တာတကယ်တော့ပြည့်တယ်ဘယ်မှာပြည့်လို့ရအောင်ကြာကြာရှိတယ်ချင်းချင်းရှိတယ်ဘရုံးလေးရှိတယ်ကြားလေးရှိတယ်မိကြောင်ရှိတယ်ခြေလက်ပြီးတော့လေမိကြောင်ပါဘုရားဘုံဘောပြီးတော့လေမလို့ပါဘုရားရောက်တယ်ပြီးတော့လေမလို့ပါဘုရားတဲ့ဘယ်နေရာကြောင်ကြောင်ဘုံဘောလို့ပြင်တယ်ကိုဝိုင်းပြီးတော့ပြင်တယ်မျိုးမဲတတ်တယ်ဖြတ်တယ်ဆိုတော့တတ်တော်ရယ်ရှိလားရှိလားရှိပါတယ်ဘုရားဘုံဘောရယ်ဘဝကတော့ရှုတဲ့ကိုပဲဘယ်မှာပြင်လို့မလို့ပါဘုရားဘုရားတော့ဆရာတော်ပြားရည်ကိုဘုံဘောလို့ဆရာတော်ပြားရည်ရဲ့တနေ့ဒီအတ္တရောမောဟဝိပဿနာကမ္မရိတ်တာဆိုလို့စပိုင်းနဲ့ရှင်းပြီးတော့ပုံနာပြီးတော့ပေါ်ပြလိုက်တာနော်မှန်ပါဗျာကျွန်တော်ဘောဂံတိရောဆရာတော်ပြည်တော်ပါပါလေအော်ပြည့်စတဲ့ဘုရားကိုမန္တီရောပေါ်မှာဒီလိုတဲ့သွားတာပါလားလို့ဘုံဘုံဆရာတော်ကြီးကစပိုင်းပြောင်းတော့ရင်းနဲ့အဲ့ဒါနဲ့မြစ်သွားတယ်ကျွန်တော်ဘောဂံလက်ရှိတယ်အော်မန္တီရောပါရဲ့ကျွန်တော်ရင်းပြီးပါပြည့်စတဲ့ဘုရားကိုမောင်ရှုပါမောင်လာမှာအကျိုးအကဲမရှိသေးတဲ့ဥပမာပေးပြီးတော့ဘာလို့ပေါ်ပါလားတမန်တော်ကဝင်းလာနေတယ်ဟုတ်ရဲ့လားဟုတ်ပါဘူးဝိဇ္ဇာကန္နာပါလားမိကြောင့်ဆိုတာဝိဇ္ဇာပါလားဟုတ်ရဲ့လားကြားရရှင်နေတယ်ဆိုတာပူနာနေတယ်ပါလားပြာမလို့နေဆိုတာကလောကနဲ့တရားနဲ့ပါလားမောင်မူပါနဲ့မောင်မပါဆိုတာမြင့်ပေါ်ပြောတာဘုဘကကန္နာဥပဒ်တဲ့ကံစီဆိုတာကြားရရှင်နေတယ်ဟုတ်ရဲ့လားဟုတ်ပါဘူးကြောက်နေကြတယ်ဆိုတာဇာတိစရာပါလားကိုပြောတာမတ်ချုပ်တဲ့ဆိုတာမြင့်ပေါ်တရားဘုံကန္နာမှာပါရတဲ့တတ်တော်Yeah.